ရန်ကင်းမှာဓာတ်ပုံရိုက်ဖို့ကောင်းမဲ့ Instagram spot စာအင်တစ်လေးတစ်ခုကိုမေတို့ရှာတွေ့ထားပါတယ်။ Coffee တောက်မလားခောက်ဆွဲပူလေးပဲစားမလားအကောင်လုံးရတဲ့ quick mat အကြောင်းကိုပြပြပေးပါမယ်။ Hello guys, this is me ပါရှင်။ရန်ကင်းသစ္စာလန်တန်လန်းမတိုင်နာမှာရှိတဲ့ quick mat ပါ။သူက convenience တို့ဖြစ်တဲ့အပြင် coffee အမျိုးအစားစုံလင်လင်နဲ့ snack တွေအစုံလင်ရနိုင်တဲ့နေရာလေးပါ။ဒီနေ့တော့မေတို့ကပချီနိုတယောက်တစ်ခွက်စီမှတောက်ရင်ဆိုင်ရဲ့အောက်တော်လေးမှာအေးဆေးဆေးထိုင်ပြီးစကားတွေပြောခဲ့ကြပါတယ်။ဆိုင်မှာခောက်ဆွဲအမျိုးအစားတွေကလည်းအများကြီးပါပဲ။ကိုကြိုက်တဲ့ခောက်ဆွဲကိုရွေးပြီးတော့ကိုထည့်စားခြင်းနဲ့အမယ်လေးတွေကိုစိတ်ကြိုက်ရွေးလို့ရတာမို့လို့ခောက်ဆွဲချစ်သူတွေအတွက်တော့တကယ်ကိုအမိုက်စားပါပဲ။မေတို့ကတော့ဒီတစ်ခေါက်အောက်တော်မှာကော်ဖီတောက်ရင်ပျော်ရွှင်စရာညနေခင်းလေးကိုဖြတ်တန်းခဲ့ပါတယ်။နောက်တစ်ခေါက်လာရင်တော့ခောက်ဆွဲပူလေးတေချာပေါက်စားဖြစ်မှာပါ။မနက်၈နာရီကနေည9နာရီအထိဖွင့်တာမို့လို့ရန်ကင်းဘက်ရောက်ရင်မနက်စာတော့ပဲဖြစ်ဖြစ် coffee break လေးပဲဖြစ်ဖြစ်လုပ်ရင်ဝင်လဲကြည့်ဖို့ recommend ပေးလိုက်ပါတယ်နော် bye bye